အားလုံးမင်္ဂလာဗျလေတွေလှိုင်းနေတော့တအားကြီးကဲဗျာထုံးစံတိုင်းလက်အေးလေးစော့ဒီနေ့လှိုင်းလိုက်ကျန်းတယ်ရေလည်းကြီးတယ်ပုံမှန်နေ့ထက်နည်းနည်းပိုကြီးတယ်ဒီနေ့ရမရတော့ဆက်ကြည့်မယ်ဗျကဲဗျာဒီမှာ2ကောင်ရပြီ1ကောင်ရပြီ